အနန္တတကုရှင်ဖျားသခင်ဤနှုတ်ကပတ်တော်များကိုဖတ်ရွတ်ပြခြင်းများဤစာညွန့်ပေါင်းဖျားသခင်ကိုချစ်ချင်းတည်တာလျင်ဖျားသခင်ကိုအမှန်တကယ်ယုံကြည်ခြင်းဖြစ်သည်ယနေ့သင်တို့သည်ဖျားသခင်ကိုချစ်ပြီးတည်ကျွမ်းမှုကြိုးစားလှုပ်ဆောင်သည့်အခါတစ်ဖက်၌အခက်အခဲနှင့်ပြန်လည်ပြုပြင်မှုများကိုတောင့်ခံရမည်ဖြစ်ပြီးနောက်တစ်ဖက်၌သင်တို့သည်ပေးဆက်မှုပြုရမည်ဖြစ်သည်ဖျားသခင်ကိုချစ်ချင်းသင်ခန်းစာထက်ညီသည့်သင်ခန်းစာမှမကြီးမြင့်မေလူတို့ဘဝတစ်လျှောက်လုံးယုံကြည်ခြင်းမှသင်ယူရရှိခဲ့သောသင်ခန်းစာသည်ဖျားသခင်ကိုညီကဲ့သို့ချစ်ရမည်ပင်ဖြစ်သည်ဟုပြောနိုင်ပါသည်ဆိုလိုသည်မှာသင်သည်ဖျားသခင်ကိုယုံကြည်လျင်ဖျားသခင်ကိုချစ်ရမည်သင်ကဖျားသခင်ကိုယုံကြည်မှုသာရှိပြီးမချစ်ဘူးဆိုလျင်ဖျားသခင်အားသိမြင်မှုကိုမရရှိဘူးဆိုလျင်သင်နှလုံးသားထဲမှလာသောစစ်မှန်သည့်ချစ်ချင်းမေတ္တာနှင့်ဖျားသခင်ကိုတခါမျှမချစ်ခဲ့ဘူးဆိုလျင်ဖျားသခင်ပေါ်သင်ဤယုံကြည်မှုကအဓိပ္ပာယ်မရှိပေဖျားသခင်ပေါ်သင်ဤယုံကြည်ခြင်းမှာသင်ကဖျားသခင်ကိုမချစ်ဘူးဆိုလျင်သင်သည်အလဟာသအသက်ရှင်နေတာဖြစ်ပြီးသင်ဤဘဝတစ်ခုလုံးသည်သက်ရှိအားလုံးထက်အနိမ့်ကြဆုံးဖြစ်သည်သင်ဘဝတစ်လျှောက်လုံး၌သင်ကဖျားသခင်ကိုတခါမျှမချစ်ခဲ့ဘူးသို့မဟုတ်စိတ်မကျဉ်နဲ့စေခဲ့ဘူးဆိုလျင်သင်အသက်ရှင်နေရသည်မှာအဘယ်အဓိပ္ပာယ်ရှိမည်နည်းပြီးလျင်ဖျားသခင်အပေါ်သင်ဤယုံကြည်ခြင်းကအဘယ်အဓိပ္ပာယ်ရှိမည်နည်းအလကားတက်တက်ဖြစ်မနေဘူးလောဆိုလိုသည်မှာလူတွေသည်ဖျားသခင်ကိုယုံကြည်ပြီးချစ်မြတ်နိုးမည်ဆိုလျင်သူတို့သည်ပေးဆက်မှုများပြုလုပ်ရမည်ဖြစ်သည်အပေါ်ယံပုံစံနှင့်ပြုမှုဖို့ကြိုးစားနေခြင်းထက်မိမိတို့နှလုံးသားအတွင်းထဲမှစစ်မှန်သောထိုးထွင်းဉာဏ်ကိုရှာဖွေသင့်သည်သင်ကတခြင်းဆိုခြင်းနှင့်ကခြင်းကိုစိတ်အားထက်သန်ပြီးအမှန်တရားကိုလက်တွေ့မကျင့်သုံးဘူးဆိုလျင်ဖျားသခင်ကိုချစ်ပါသည်ဟုသင်ဆိုနိုင်ပါမည်လောဖျားသခင်ကိုချစ်ခြင်းသည်အရာအလုံးထဲ၌ဖျားသခင်၏အလိုကိုကြိုးစားရှာဖွေခြင်းသင်၌တခုခုဖြစ်သည့်အခါနက်နက်နဲနဲရှာဖွေခြင်းဖျားသခင်၏အလိုကိုနားလည်ဖို့ကြိုးစားခြင်းဤကိစ္စ၌ဖျားသခင်၏အလိုကအဘယ်နည်းဆိုသည်ကိုသိဖို့ကြိုးစားခြင်းသူကသင်ကိုမြည်သည့်အရာများရရှိစေခြင်းသည်သူ၏အလိုကိုသင်မြည်ကဲ့သို့တတိထားသင့်သည်စသည်တို့လိုအပ်သည်ဥပမာသူ၏အလိုကိုမြည်ကဲ့သို့တတိထားရမည်ဖျားသခင်၏အလိုတော်သည်အဘယ်အရာနည်းဆိုသည်ကိုသင်နားလည်သင့်သည့်အချိန်၌အခက်အခဲများကိုသင်တောင့်ခံဖို့လိုအပ်သောပြဿနာတစ်ခုဖြစ်သည်သင်ကကိုကျင့်နဲ့အားရမနေရပေပထမဆုံးသင်ကိုယ်သင်တစ်ဖက်မှာထားလိုက်ပါဇာတိပဂတိထက်စိုးဝါးသောအရာဘာမှမရှိပေဖျားသခင်ကိုကျင့်နဲ့စေဖို့ကြိုးစားလှုပ်ဆောင်ရမည်ဖြစ်ပြီးသင်ဤတာဝန်ကိုပြီးပြည့်စုံစေရပါမည်ဤကဲ့သို့အတွေးမျိုးနှင့်ဆိုလျင်ဖျားသခင်သည်ဤကိစ္စ၌သင်စီကိုထူးခြားသောထိုးထွင်းသိမြင်ခြင်းအလင်းကိုတည်ဆောင်လာပါလိမ့်မည်ပြီးလျင်သ
င့်နှလုံးသားသည်လည်းသက်သာခြင်းကိုတွေ့ရှိလိမ့်မည်ကြီးမားသောအရာဖြစ်ပါစေသေးငယ်သောအရာဖြစ်ပါစေသင်၌တခုခုဖြစ်သည့်အခါသင်ကိုယ်သင်ဘေးတစ်ဖက်မှထားပြီးဇာတိပဂရိကိုအရာအလုံး၏အနှိမ့်ကျဆုံးအနေနဲ့သတ်မှတ်ပါဇာတိပဂရိကိုသင်ကကျင့်တတ်မှုပေးလေလေပိုပြီးအခွင့်အရေးယူလေလေဖြစ်သည်ဤတစ်ချိန်ကျင့်တတ်စေခဲ့လျင်နောက်တစ်ချိန်ရောက်သောအခါပိုပြီးတောင်းဆိုလိမ့်မည်ဤကဲ့သို့ဆက်ပြီးဖြစ်လျင်သင်ကဇာတိပဂရိကိုပိုပြီးချစ်ခင်လာလိမ့်မည်ဇာတိပဂရိသည်အလိုရမက်တိတ်ကြီးသည်သင်စားသည့်အရာဖြစ်စေဝတ်သည့်အရာဖြစ်စေသို့မဟုတ်ရုတ်တရက်စိတ်ဆိုးသည့်အခါဖြစ်စေသို့မဟုတ်မိမိ၏ပျော်ညံ့မှုပြင်းရည်မှုတွေ၌ပျော်မွေ့နေသည်ဖြစ်စေသင်ကျင့်တတ်သလောတကယ်ကျင့်တတ်စေသလောဆိုသည်ကိုအမြဲတမ်းမေးသည်လူတွေ၏ဇာတိပဂရိသည်ပိုပြီးနှက်ဆိုင်သည့်အယူအဆတွေထဲ၌နှိမ့်မြုပ်ပြီးဖျားသခင်ကိုမနာခံသည့်အထိသူ့ကိုယ်သူမြောက်စားလာပြီးဖျားသခင်အမှုကိုတန်တရားဝင်လာသည့်အထိဇာတိပဂရိကိုသင်ကကျင့်တတ်မှုပေးလေလေသူဤဆန္ဒကပိုပြီးကြီးလာလေလေဇာတိပဂရိသည်ပိုပြီးဆိုးဝါးလာလေလေဖြစ်သည်ဇာတိပဂရိကိုပိုပြီးကျင့်တတ်မှုပေးလေလေဇာတိပဂရိဤအားနည်းချက်ကပိုပြီးကြီးလာလေလေဖြစ်သည်သင်ဤအားနည်းချက်ကိုညီသူကားမျှစာနာမည်မဟုတ်ဆိုသည်ကိုသင်အမြဲတမ်းခံစားရမည်ဖျားသခင်ကတိတ်လွန်သွားပြီဟုသင်အမြဲတမ်းယုံကြည်ပြီးသင်ကပြောလိမ့်မည်ဖျားသခင်ကအဘယ်ကြောင့်အလွန်ရက်ဆက်သနည်းအဘယ်ကြောင့်လူများကိုအနာမပေးသနည်းဇာတိပဂရိ၌အလွန်နှစ်မြုပ်နေပြီးဆွဲလန်းနှစ်သက်နေသောအခါကိုလက်လွတ်ဆုံးရှုံးစေကြသည်သင်ကဖျားသခင်ကိုအမှန်တကယ်ချစ်ပြီးဇာတိပဂရိကိုမကျင့်တတ်စေဘူးဆိုလျင်ဖျားသခင်လှုပ်ဆောင်သည့်အရာတိုင်းကအလွန်မှန်ပြီးအလွန်ကောင်းမွန်သည်ဆိုသည်ကိုသင်မြင်ရမည်ဖြစ်ပြီးသင်ဤပုံကံမှုအတွက်ဖျားသခင်ဤကျင့်ဆဲမှုသင်ဤမဖြောင့်မတ်မှုအတွက်တရားစီရင်မှုသည်တရားမျှတသည်ဆိုခြင်းကိုမြင်မည်ဖြစ်သည်ဖျားသခင်ကသင်ကိုဆုံးမသည့်အချိန်အပြစ်ပေးသည့်အချိန်သင်ကိုစိတ်ဆိုးစေသောပဝင်းကျင်တို့ကိုဖြစ်ပေါ်စေသည့်အချိန်သူရှိလာစေဖို့အတွက်သင်ကိုတွန်းအားပေးသည့်အချိန်များရှိမည်ဖြစ်သည်ဖျားသခင်လှုပ်ဆောင်နေသည့်အရာကအံ့ဩစရာကောင်းသည်ဟုသင်အမြဲတမ်းခံစားရမှာဖြစ်သည်ထို့ကြောင့်မြည်သည့်နာကျင်မှုများမရှိသလိုဖြစ်ပြီးဖျားသခင်သည်ချစ်ခင်မျက်နှိုးဝယ်ကောင်းသည်ဟုသင်ခံစားရမှာပါသင်ကဇာတိပဂရိဤအားနည်းချက်ထဲ၌ဆွဲလန်းနေပြီးဖျားသခင်ကတိတ်လွန်သွားသည်လို့ပြောလျင်သင်သည်နာကျင်မှုကိုအမြဲတမ်းခံစားရမည်အမြဲတမ်းစိတ်ဖိစီးနေမည်ဖျားဤလှုပ်ဆောင်မှုအားလုံးနဲ့ပတ်သက်ပြီးမရှင်းမလင်းဖြစ်နေမည်ဖြစ်သည်ပြီးလျင်ဖျားသခင်ကလူသား၏အားနည်းချက်ကိုမစာနာလူသား၏အခက်အခဲများကိုတတိမပြုဟုသည့်ပုံစံပေါ်နေမည်ဖြစ်သည်ထို့ကြောင့်သင်ကတရားမမျှတမှုကြီးကိုခံစားနေရတဲ့ကဲ့သို့ဒုက္ခအကြီးကျယ်ရောက်ပြီးအထီးကျန်ဆန်နေပြီးလျင်သင်သည်ဤအချိန်မှစပြီးမကျင်မနက်ပြောဆိုလာပါလိမ့်မည်
အခြေအနေကဆိုးလာပြီးဖျားသခင်၏လှုပ်ဆောင်မှုကိုသင်ကငင်းဆိုလာသည့်အထိဖျားသခင်ကိုစန့်ကျင်လာသည့်အထိလုံးဝမနာခံတော့သည့်အထိသင်သည်ဤနီးလန်းနှင့်ဇာတိပဂတိအားနည်းချက်ကိုဆွဲလန်းလီလီဖျားသခင်ကလွန်သည်လို့ခံစားရလေလေဖြစ်မည်ပေထို့ကြောင့်သင်သည်ဇာတိပဂတိကိုစန့်ကျင်တွန်းလှန်ပြီးဆွဲလန်းခြင်းမရှိရသင်ဤယောက်ျားမိန်းမသားသမီးရှေ့ရေးအိမ်တော်မိသားစုအဘယ်တစ်ခုမျှအရေးမကြီးကြသင်၌ဤခံယူချက်ရှိဖို့လိုသည်ငါဤနှလုံးသားထဲ၌ဖျားသခင်သာရှိသည်ဖျားသခင်ကိုကျင့်နှက်စေဖို့ဇာတိပဂရိကိုကျင့်နှက်မှုမပြုဖို့အကောင်းဆုံးကြိုးစားရမည်ဤကဲ့သို့ခံယူချက်မျိုးကိုသင်အမြဲတမ်းပိုင်ဆိုင်သည်ဆိုလျင်အမှန်တရားကိုလက်တွေ့ကျင့်သုံးပြီးသင်ကိုယ်သင်ဘေးဖယ်ထားသည့်အခါမှာတိတ်အားထုတ်เสียမလို့ပဲပြုလုပ်နိုင်ပါလိမ့်မည်လမ်းပေါ်မှာအေးခဲတောင့်တင်းနေသည့်မြွေကိုမြင်သောလယ်သမားတစ်ယောက်ရှိ၏လယ်သမားကမြွေကိုကောက်ကင်လိုက်ပြီးသူ့ရင်ဘတ်ထဲ၌ထွေးပွေထားလိုက်သည်မြွေကပြန်လဲတတိရလာသည့်အခါလယ်သမားကိုတေအောင်ကိုက်လိုက်တော်သည်လူသား၏ဇာတိပဂရိသည်မွေလိုပင်ဖြစ်သည်သူ၏အနှစ်သာရကသူတို့၏အသက်ကိုအန္တရာယ်ပြုဖို့ပင်တကယ်ဖြစ်လာသည့်အခါသင်၏ဘဝကကိုလက်လွတ်ဆုံးရှုံးရသည်ဇာတိပဂရိကိုစာတန်ကပိုင်သည်ဤထဲ၌လွန်ကဲသည့်လိုအင်ဆန္ဒတွေရှိသည်သူ့အတွက်ပဲသူကြည့်သည်တသက်တတာနေခြင်းသည်စိန်ယူပြီးခံစားသည်ပြင်းရည်ခြင်းရေသာခိုခြင်းတို့မှာနှစ်မြုပ်နေသည်အတိုင်းတာတစ်ခုအထိဇာတိပဂရိကိုကျင့်နှက်အောင်ပြုနေမည်ဆိုလျင်တော့အဆုံးကြလျင်ဇာတိပဂရိဤဝါမျိုးခြင်းကိုသင်ခံရမည်ပြီဆိုလိုသည်မှာသင်သည်ဤအရာကိုဤတစ်ချိန်ဖြည့်ဆည်းပေးလျင်နောက်တစ်ခါကြလျင်ပိုပြီးတောင်းဆိုလာလိမ့်မည်ကြီးမားသည့်လူအင်ဆန္ဒနှင့်တောင်းဆိုမှုအသစ်တို့အမြဲတမ်းရှိပြီးသူဤတာယာမှုများတဲ့၌သာနေပြီးသူ့ကိုပိုမိုချစ်ခင်လာစေဖို့အတွက်ဇာတိပဂရိပေါ်သင်ဤဆွဲလန်းမှုကိုအခွင့်ကောင်းယူလာသည်သင်သည်ဤအချက်ကိုမကျော်လွှားနိုင်လျင်နောက်ဆုံးမှာသင်သည်ကိုလက်လွတ်ဆုံးရှုံးရပါမည်ဖျားသခင်ဤရှေ့မှာသင်ကအသက်ကိုရရှိမည်လားသင်ဤနောက်ဆုံးအဆုံးသတ်မှုကအဘယ်အရာဖြစ်သည်ဆိုသည်မှာဇာတိပဂရိပေါ်သင်ဤတွန်းလှန်မှုကိုသင်မြည်ကဲ့သို့ဆက်လက်လှုပ်ဆောင်တနည်းဆိုသည့်အပေါ်မှာမူတည်သည်ဖျားသခင်သည်သင်ကိုကယ်တင်ခဲ့သည်ရွေးနှုတ်ခဲ့ပြီးရှေးမစွာကခွဲခန့်မှတ်သားပေးခဲ့သည်သို့တော်လည်းသင်သည်သူ့ကိုကျင့်နှံ့မှုပေးဖို့စံဓာမရှိဘူးဆိုလျင်သင်သည်တမန်တရားကိုလက်တွေ့ကျင့်ကြံဖို့စံဓာမရှိဘူးဆိုလျင်ဖျားသခင်ကိုအမှန်တကယ်ချစ်သောသင်ဤနှလုံးသားနှင့်သင်ဤကိုယ်ပိုင်ဇာတိပဂရိကိုစန့်ကျင်တွန်းလှန်မှုစံဓာမရှိဘူးဆိုလျင်နောက်ဆုံးမှာသင်ကိုယ်သင်ပျက်စီးပြီးကြီးမားသည့်နာကျင်မှုကိုခံစားရပါမည်သင်သည်ဇာတိပဂရိကိုအမြဲတမ်းဆွဲကပ်နေလျင်
စာတန်သည်တင့်ကိုဖြည်းဖြည်းချင်းအတွင်းကနေဝါမြူပြီးတင်သည်အတွင်း၌လုံးဝအမှောင်ကျရောက်သည့်နေ့ကိုရောက်သည့်အထိတင့်ကိုအသက်မပါပဲသို့မဟုတ်ဝိညာဉ်တော်ကိုထိတွေ့ခွင့်မရပဲထားခဲ့မည်ဖြစ်သည်တင်သည်အမှောင်ထဲ၌အသက်ရှင်နေထိုင်လျင်စာတန်၏အကျဉ်းသားဖြင့်ခေါ်ဆောင်ခြင်းခံရမည်ဖြစ်ပြီးသင်၌ဖျားသခင်ရှိမည်မဟုတ်တော့ပေဤအချိန်မှာသင်သည်ဖျားသခင်၏တည်ရှိမှုကိုငြင်းဆန်ပြီးသူ့ကိုစွန့်ခွာသွားမည်ဖြစ်သည်ထို့ကြောင့်သင်ကဖျားသခင်ကိုချစ်ဖို့ဆန္ဒရှိသည်ဆိုလျှင်နာကျင်မှုအတွက်ပေးဆက်ရမည်ဖြစ်ပြီးအခက်အခဲတွေကိုခံနိုင်ရမည်ဖြစ်သည်စာရီပို့ပြီးဖတ်ရင်အလုပ်တွေပို့ပြီးရှုပ်ရင်ပြင်ပစိတ်အားထက်သန်မှုများအခက်အခဲများဖြစ်ဖို့မလိုပေထိုအစား၎င်းတို့အနေဖြင့်မိမိတို့အထဲ၌ရှိသည့်အရာများကိုဘေးဖယ်ထားသင့်သည်လွန်ကဲသည့်အတွေးများပုဂ္ဂိုလ်ရေးစိတ်ဝင်စားမှုများ၎င်းတို့၏ကိုယ်ပိုင်စဉ်းစားသုံးသပ်မှုများအယူအဆများနှင့်ရည်ရွယ်ချက်များဖြစ်သည်ဤသည်မှာဖယားသခင်၏အလိုတော်ပင်တည်းလူတွေ၏အပေါ်ယံစိတ်သဘောထားကိုဖယားသခင်ကင်တွယ်ခြင်းကလည်းသူ့အလုပ်၏အစိတ်အပိုင်းတစ်ခုပဲဥပမာလူတွေ၏ပြင်ပပုံမှန်မဟုတ်သည့်လူသားမျိုးနွယ်သို့မဟုတ်သူတို့၏ဘဝနေမှုပုံစံနှင့်အကျင့်သူတို့၏နီလန်းများဓလေ့များအပေါ်ယံအလေးအထားများသူတို့၏စိတ်အားထက်သန်မှုများသို့တော်လည်းလူများကိုတမန်တရားကိုလက်တွေ့ကျင့်သုံးပြီးသူတို့၏စိတ်သဘောထားကိုပြောင်းဖို့သူတောင်းဆိုသည့်အခါအဓိကကင်တွယ်သည့်အရာများမှာသူတို့အတွင်း၌ရှိသည့်အရင်းခံအကြောင်းများနှင့်အယူအဆများပင်ဖြစ်သည်သင်၏အပြင်ပန်းစိတ်သဘောထားကိုသာကင်တွယ်ဖြည့်ရှင်းခြင်းသည်မခက်ခဲပေသင်ကြိုက်သည့်အရာကိုမစားဖို့တောင်းဆိုသလိုပင်လွယ်ပါသည်သင်အတွင်းမှာရှိသည့်ကြံရွယ်ချက်များနှင့်အယူအဆများအပေါ်တက်ရောက်သည့်အရာပင်သို့တော်လည်းလက်လွတ်ဖို့တော့မလွယ်ပေဤအရာကသင်ကိုဇာတိပဂရိအားစန့်ကျင်တွန်းလှန်စေဖို့ပေးဆက်ဖို့ဖယားသခင်ရှေ့မှာဒုက္ခခံဖို့စသည်တို့လိုအပ်သည်အထူးသဖြင့်လူများ၏အရင်းခံအကြောင်းများသည်ဤသို့အလွန်ဖြစ်ပေသည်သူတို့၏ဖယားသခင်အပေါ်ယုံကြည်ခြင်းမှယနေ့အထိလူတွေသည်မမှန်ကန်သောရည်ရွယ်ချက်များအပေါ်ဆွဲလန်းကြသည်သင်ကတမန်တရားကိုလက်တွေ့မကျင့်သုံးလျင်သင်၏ရည်ရွယ်ချက်များအားလုံးကမှန်ကန်သည်ဟုသင်ခံစားရသည်သို့တော်လည်းသင်ထံတစ်ခုခုဖြစ်သည့်အခါသင်အထဲ၌မမှန်ကန်သည့်ရည်ရွယ်ချက်များစွာရှိသည်ကိုမြင်ရပါလိမ့်မည်ထို့ကြောင့်ဖယားသခင်ကလူများကိုပြည့်စုံအောင်လုပ်သည့်အခါသူတို့၏ဖယားသခင်အပေါ်သိမြင်မှုကိုတားဆီးနေသည်သူတို့အတွင်း၌ရှိသောအယူအဆများအများကြီးရှိသည်ဆိုသည်ကိုသိမြင်ဖို့ပြုလုပ်သည်သင်၏ရည်ရွယ်ချက်များကမှားနေသည်ကိုသင်သိမြင်သည့်အခါသင်အယူအဆနှင့်ရည်ရွယ်ချက်တွေအရလက်တွေ့ကျင့်ဆောင်နေသည်ကိုရက်နိုင်လျင်သင်သည်ဖယားသခင်၏တက်တေကိုခံနိုင်ပြီးသင်ထံဖြစ်ပျက်နေသည့်အရာတွေကြားမှာသင်က
ခိုင်မြဲစွာရပ်တည်နိုင်လျင်သင်သည်ဇာတိပဂရိကိုစန့်ကျင်တွန်းလှန်ခဲ့ပြီဟုသက်သေပြသည်သင်သည်ဇာတိပဂရိကိုတွန်းလှန်သည့်အခါသင်အတွင်းထဲ၌ရှောင်လွှဲ၍မရသည့်တိုက်ပွဲတစ်ခုဖြစ်လာပါလိမ့်မည်စာတန်ကသူ့နောက်ကိုလိုက်စေဖို့ကြိုးစားမိပင်ဇာတိပဂရိ၏အယူအဆနောက်ကိုလိုက်ဖို့ကြိုးစားမည်ဖြစ်ပြီးဇာတိပဂရိပေါ်စိတ်ဝင်စားမှုကိုထိန်းထားမည်ပင်သို့တော်လည်းဖျားသခင်၏နှုတ်ကပတ်တော်များသည်တင့်အထက်၌ထွန်းလင်းတောက်ပစေမည်ဖြစ်သည်ဤချိန်၌သင်ကဖျားနောက်ကိုလိုက်မလားသို့မဟုတ်စာတန်နောက်ကိုလိုက်မလားဆိုသည်မှာသင်အပေါ်မှာမူတည်သည်ဖျားသခင်ကလူများကိုသူတို့အတွင်းမှာရှိသောအရာများကိုကင်တွယ်ဖို့အတွက်သူတို့၏အတွေးတွေနှင့်ရင်ဆိုင်ဖို့အတွက်ဖျားသခင်၏နှလုံးသားနောက်ကိုလိုက်သောသူတို့၏အယူအဆတွေကိုကင်တွယ်ဖို့အတွက်တမန်တရားကိုလက်တွေ့အထိကကျင့်သုံးဖို့တောင်းဆိုသည်တန်ရှင်းသောဝိညာဉ်တော်သည်လူများ၏အတွင်းကိုထိတွေ့ပြီးသူတို့အတွင်းမှာသူ၏အလုပ်ကိုလှုပ်ဆောင်သည်ထို့ကြောင့်ဖြစ်ပျက်နေသည့်အရာအလုံး၏နောက်မှာတိုက်ပွဲတစ်ခုရှိသည်လူတို့တမန်တရားကိုလက်တွေ့ကျင့်သုံးတဲ့အချိန်တိုင်း၌သို့မဟုတ်ဖျားသခင်၏ချစ်ချင်းမြတ်တာကိုလက်တွေ့ကျင့်သုံးသည့်အခါကြီးမားသည့်တိုက်ပွဲတစ်ခုရှိသည်သူတို့၏ဇာတိပဂရိမှာအားလုံးကအစဉ်ပြေနေပုံပေါက်တော်လဲသူတို့၏နှလုံးသားအတွင်းပိုင်းမှာသေရေးရှင်ရေးတိုက်ပွဲတစ်ခုဖြစ်ပေါ်နေသည်ဤတိုက်ပွဲပြီးဆုံးသည့်အခါမှသာများပြားလာသည့်တွေးတောခြင်းများအပြီးမှအောင်မြင်မှုနှင့်ကြာရှုံးမှုကိုသိရှိနိုင်သည်လူသည်ငိုရမလားရည်ရမလားဆိုသည်ကိုမသိနိုင်လူတို့၏အတွင်း၌ရှိသောကြံရွယ်ချက်အများအပြားသည်မှားယွင်းနေသောကြောင့်သို့မဟုတ်ပါကဖျားသခင်၏အမှုအများစုသည်သူတို့၏အယူအဆများနှင့်ဆန့်ကျင်နေသောကြောင့်လူများသည်တမန်တရားကိုလက်တွေ့ကျင့်သုံးသည့်အချိန်တွင်နောက်ွယ်၌ကြီးမားသည့်တိုက်ပွဲကြီးတစ်ခုကိုဆင်နွှဲနေရသည်ဤတမန်တရားကိုလက်တွေ့ကျင့်ကြံသည့်အခါအဆုံးမှာသူတို့၏စိတ်များကိုဖျားသခင်အတွက်ဖြည့်ဆည်းဖို့မပြုတ်လောက်ခင်မှာနောက်ွယ်၌လူများသည်မရေတွက်နိုင်သည့်ဝမ်းနည်းခြင်းမျက်ရည်များကြကြရမည်ဤဒီမှာနာကျင်မှုနှင့်ပြုပြင်မှုကိုလူတွေခံရသည့်ဤတိုက်ပွဲကြောင့်ပင်ဤဒီမှာစစ်မှန်သည့်ဒုက္ခခံစားရခြင်းပင်ဖြစ်သည်တိုက်ပွဲသည်တင့်အပေါ်ကိုကြာရောက်လာသည့်အခါတင်သည်ဖျားသခင်ဘက်မှအမှန်တကယ်ယက်တည်နိုင်လျင်တင်ကဖျားသခင်ကိုကျင့်နှက်စေမှာဖြစ်သည်တမန်တရားကိုလက်တွေ့ကျင့်သုံးခြင်းဖြစ်စဉ်မှာဒုက္ခခံစားရခြင်းသည်ရှောင်လွှဲ၍မရနိုင်ကြလူတို့သည်တမန်တရားကိုကျင့်ကြံသည့်အခါသူတို့အတွင်းထဲကအရာအလုံးသည်မှန်ကန်သည်ဆိုလျင်ဤဒီမှာသူတို့သည်ဖျားသခင်အားဖြင့်ပြည့်စုံအောင်ပြုလုပ်ပေးဖို့လိုအပ်လိမ့်မည်မဟုတ်ပေပြီးလျင်တိုက်ပွဲဆိုသည်မှာလည်းရှိမည်မဟုတ်ချေဒုက္ခလည်းခံစားရမည်မဟုတ်ဤဒီမှာဖျားသခင်အသုံးပြု၍မရနိုင်သည့်အရာများစွာကလူအတွင်းမှာရှိနေပြီးဇာတိပဂရိကိုစန့်ကျင်တွန်းလှန်မှုသင်ခန်းစာကိုများစွာသ
တင်ယူဖို့လိုအပ်သည့်ဇာတိပဂရိ၏တွန်းလှန်မှုအတွင်းသဘောတရားများစွာရှိနေ၍ဖြစ်သည်ဤဒီမှာဖျားသခင်ကလူသားကိုသူနှင့်အတူဖြတ်တန်းမှုတောင်းဆိုသည့်ဒုက္ခခံစားခြင်းဟုဖျားသခင်ခေါ်ဆိုသည့်အရာပါပင်သင်ကအခက်အခဲတွေကိုကြုံရသည့်အခါအလင်းအမြန်ပင်ဖျားသခင်ကိုဆုတောင်းပါ။အိုးဖျားသခင်ကျွန်ုပ်ကိုယ်တော်ကိုကျင့်နှက်စေခြင်းပါတယ်။ကိုရောရဲ့နှလုံးသားကိုဖြည့်ဆည်းပေးဖို့နောက်ဆုံးသောအခက်အခဲကိုတောင့်ခံခြင်းပါတယ်။ကျွန်တော်တွေ့ကြုံရမယ့်အခက်အခဲအနှောက်အယှက်တွေဘလောက်ကြီးမားပါစေကျွန်တော်ဟာကိုရောကိုဖြည့်ဆည်းပေးရပါမယ်။ကျွန်တော်ရဲ့ဘဝတစ်ခုလုံးကိုလက်လွတ်ဆုံးရှုံးရမယ်ဆိုရင်တော့ကျွန်တော်ဟာကိုရောကိုဖြည့်ဆည်းပေးရပါမယ်။ဤကဲ့သို့စက္ကပ်အနံမှုနှင့်အတူသင်ဆုတောင်းသည့်အခါသင်ဤတက်တေခံချက်မှာခိုင်မြဲစွာရပ်တည်နိုင်မည်ဖြစ်သည်။တမန်တရားကိုလက်တွေ့ကျင့်ကြံသည့်အချိန်တိုင်းစစ်ဆေးပြုပြင်ခြင်းကိုသူတို့ဖြတ်တန်းသည့်အခါတိုင်းစမ်းသက်ခြင်းခံရသည့်အခါတိုင်းသူတို့အပေါ်မှာဖျားသခင်လှုပ်ဆောင်သည့်အချိန်တိုင်းမှာလူတို့သည်ကြီးမားသည့်နာကျင်မှုကိုခံကြရသည်ဤအရာအားလုံးသည်လူများအတွက်စမ်းသပ်မှုတစ်ခုဖြစ်သည်ထို့ကြောင့်သူတို့အားလုံးအထက်၌တိုက်ပွဲတစ်ခုရှိသည်ဤဒီမှာသူတို့ပြုလုပ်ရမည်အမှန်တကယ်ပေးဆက်မှုပင်ဖြစ်သည်ဖျားသခင်ဤနှုတ်ကပတ်တော်များကိုပိုမိုဖတ်ရှုခြင်းနှင့်ပိုမိုအလုံးရှုံနေခြင်းကပေးဆက်ခြင်းတစ်မျိုးပင်ဤဒီမှာလူတို့လောက်ကိုလောက်ရမည်အရာဖြစ်သည်သူတို့ဖြည့်ဆည်းရမည်သူတို့ဤတာဝန်နှင့်ဝတ္တရားပင်ဖြစ်သည်သို့တော်လည်းဘေးဖယ်ထားဖို့လိုအပ်သည့်သူတို့အတွင်းထဲကဤအချက်ကိုဘေးဖယ်ထားရပါမည်သင်ကဤကဲ့သို့မလုပ်လျင်သင်ဤပြင်ပဒုက္ခခံစားရခြင်းကညီမျှပင်ကြီးမားပါစေသင်ကညီမျှပင်ပြေးလွှားနေရပါစေအားလုံးသည်အလဟာသဖြစ်ပါမည်ဆိုလိုသည်မှာသင်အတွင်းမှာရှိသည့်ပြောင်းလဲမှုများကသာသင်ဤပြင်ပအခက်အခဲများကတန်မိုးရှိသလားဆိုသည်ကိုဆုံးဖြတ်ပေးမှာဖြစ်သည်သင်ဤအတွင်းစိတ်သဘောထားကပြောင်းလဲသွားပြီးသင်ကတမန်တရားကိုလက်တွေ့ကျင့်သုံးသည့်အခါသင်ဤပြင်ပဒုက္ခခံစားရခြင်းများအားလုံးသည်ဖျားသခင်ဤအတိအမှတ်ပြုမှုကိုရရှိမှာဖြစ်သည်သင်ဤအတွင်းစိတ်သဘောထားကပြောင်းလဲမှုမရှိလျင်ဒုက္ခခံစားမှုတွေသင်မြည်များပင်ခံရပါစေသို့မဟုတ်အပြစ်မှာသင်မြည်များပင်အလုရှုံနေပါစေဖျားသခင်ဤအတိအမှတ်ပြုမှုရရှိမည်မဟုတ်ပေဖျားသခင်ဤအတိအမှတ်ပြုမှုမရရှိသည့်အခက်အခဲသည်အလဟာသတာဖြစ်သည်ထို့ကြောင့်သင်ပေးဆက်ခဲ့ရသည့်အရာသည်အကျိုးဖြစ်မဖြစ်ဆိုသည်မှာသင်စိတ်တွင်းမှာပြောင်းလဲမှုရှိမရှိအပေါ်မှာမူတည်ပြီးသင်သည်တမန်တရားကိုလက်တွေ့ကျင့်သုံးပြီးဖျားသခင်၏အလိုကိုဖြည့်ဆည်းမှုဖျားသခင်ကိုသိမြင်မှုဖျားသခင်ကိုတစ္ဆာရှိမှုတို့ကိုရရှိဖို့သင်ဤကိုယ်ပိုင်ကြံရွယ်ချက်များနှင့်အယူအဆများကိုစန့်ကျင်တွန်းလှန်ပြီးတမာတရားကိုလက်တွေ့ကျင့်သုံးမှုရှိမရှိအပေါ်မှာမူတည်ဆုံးဖြတ်သည်သင်သည်ညီမျှပင်အလုရှုံနေပါစေသင်ဤကိုယ်ပိုင်ကြံရွယ်ချက်များကိုစန့်ကျင်တွန်းလှန်ရန်ဘယ်သောအခါမျှသင်မသိခဲ့ဘူးလျင်ပြင်ပလှုပ်ဆောင်မှုနှင့်စိတ်အားထက်သန်မှုတို့ကိုသာ
ရှာဖွေလျင်သင်အသက်တာကိုတခါမှအာယုံမဆိုင်လျင်သင်ဤဒုက္ခခံစားရခြင်းသည်အလဟာတဖြစ်သွားမည်ပင် အခြေအနေတစ်ခုတည်းသင်မှာသင်ပြောခြင်းသည့်အရာတစ်ခုရှိသည် သို့တော်လည်းအတွင်းထဲ၌က ဤဒီမှာမှန်သည်ဟုသင်မခံစားရပဲသင်ညီအကိုမောင်နှမတို့အတွက်အကျိုးမရှိပဲသူတို့ကိုထိခိုက်နာကျင်စေမည်ဆိုလျင်စိတ်ထဲ၌သာနာကျင်ခံစားဖို့ထားလိုက်ပြီးဤအရာကိုမပြောပါနှင့်ဤစကားလုံးတွေသည်ဖျားသခင်၏အလိုကိုဖြည့်ဆည်းဖို့မတတ်နိုင်သည့်အတွက်ပင်ဤချိန်မှာတင့်ကိုယ်တွင်၌တိုက်ပွဲတစ်ခုရှိနေလိမ့်မည်သို့တော်လည်းသင်သည်နာကျင်မှုကိုခံပြီးသင်ချစ်သည့်အရာများကိုစွန့်လွတ်ဖို့ဆန္ဒရှိနေမည်ဖျားသခင်ကိုကျင့်내စေဖို့ဤဒုက္ခကိုခံစားဖို့ဆန္ဒရှိနေမည်သင်သည်အတွင်းမှာနာကျင်မှုကိုခံနေရတော့လေသင်သည်ဇာတိပဂရိကိုမဆွဲလန်း ဖယားသခင်၏နှလုံးသားသည်ကျေနပ်ပြီး သင်သည်လည်းအတွင်းမှာစိတ်သက်သာခြင်းကိုရရှိလိမ့်မည်ဤဒီမှာအမှန်တကယ်ပေးဆက်ခြင်းဖြစ်ပြီးဖယားသခင်နှစ်သက်သည့်ပေးဆက်ခြင်းပင်ဤကဲ့သို့ပုံစံနှင့်သင်ကျင့်ကြံသည့်အခါဖယားသခင်သည်သင်ကိုတေချာပေါက်ကောင်းချီးပေးမည်ဖြစ်သည်သင်ကဤအရာကိုမလုံနိုင်ဘူးဆိုလျင်သင်ညီမျှပင်နားလည်ပါစေသို့မဟုတ်သင်ညီမျှပင်စကားကောင်းကောင်းပြောနိုင်ပါစေဘာမျှဖြစ်လာမည်မဟုတ်ပေဖျားသခင်ကိုချစ်ချင်းလမ်းကြောင်းပေါ်မှာသူကစာတန်နှင့်တိုက်ပွဲဆင်နွှဲသည့်အခါသင်သည်ဖျားသခင်၏ဘက်မှရက်တည်နေနိုင်ပြီးစာတန်ဘက်ကိုလှဲ့မသွားဘူးဆိုလျင်သင်သည်ဖျားသခင်၏ချစ်ချင်းမြတ်တာကိုရရှိမှဖြစ်ပြီးသင်၏သက်သေခံခြင်းမှာခိုင်မာစွာရက်တည်နိုင်မှာဖြစ်သည်